မင်္ဂလာပါအခုသင်ခန်းစာတော့လက်တွေ့ project ဖြစ်ပါတယ် autonomous mobile robot တစ်ခုကိုကျွန်တော်တို့ဖန်တီးကြရအောင်autonomous mobile robot ဆိုတာတော့ဗျာကျွန်တော်တို့ robot ရဲ့ current position ကနေပြီးတော့ goal position ကို autonomous သွားနိုင်ရမယ် mapping တွေ localization algorithm တွေရဲ့အကူအညီနဲ့ robot ကသူ့ဟာသူသွားနိုင်ရမယ်ဗျာROS မှာဆိုရင်တော့ဒီအတွက်အရန်ကောင်းတဲ့ package တွေကိုစီစဉ်ထားပါတယ် ROS navigation stack လို့ခေါ်ပါတယ်အဲ့မှာ Gmapping တို့ AMCL လို့ကျွန်တော် theory တက်သင်ခဲ့တော့ကပေါ်ပြခဲ့တဲ့အရာတွေဖြစ်ပါတယ်အခုကျွန်တော်တို့က DIY autonomous mobile robot platform ကိုကျွန်တော်တို့ ROS သုံးပြီးတော့ဖန်တီးကြရအောင်အခုအရင်ဆုံးကျွန်တော်တို့ဖန်တီးမှာ Latin Joseph ရဲ့ chatbot ပဲဖြစ်ပါတယ်အဲ့ခါကျတော့ဒါပေမဲ့ကျွန်တော်ဒါကို calendar တန်ကိုက်အောင်ကိုဟာကိုကျွန်တော်ပြန်ပြီးတော့ဖန်တီးထားပါတယ်အဲ့တော့ mobile robot ကိုကျွန်တော်တို့ကိုယ်တိုင်ဖန်တီးတော့မယ်ဆိုတော့ကျွန်တော်ဆွေးနွေးရမယ်အခန်းလေးတွေရှိပါတယ်ဒါကတော့ robot specification and design ဆိုတဲ့ဟာကိုကျွန်တော်တို့လေ့လာမယ်ပြီးတော့ motor ရွေးရမယ် wheel တွေရွေးရမယ်နောက်တော့ကျွန်တော်တို့ 2D 3D model တွေ URDF model တွေတည်ဆောက်ရမယ်ပြီးလို့ရှိရင်တော့ gazebo မှာ simulation လုပ်လို့ရအောင်ကြိုးစားရပါလိမ့်မယ်ပြီးလို့ရှိရင်တော့တကယ် hardware robot ကို design လုပ်ပြီးတော့ကျွန်တော်တို့တည်ဆောက်ရပါမယ်ပြီးရင်တော့ ROS နဲ့ချိတ်ဆက်မယ်ပြီးရင်တော့ကျွန်တော်တို့ navigation stack နဲ့ဆက်ချိတ်ဆက်ပြီးတော့ကျွန်တော်တို့ file နဲ့ run ကြည့်ကြမှာဖြစ်ပါတယ်ဆိုတော့ကကျွန်တော်အခုပထမအဦးဆုံး robot specification နဲ့ design ဘက်ကို overview လေးကြည့်အောင်ဆိုတော့ကကျွန်တော်တို့လိုချင်တဲ့ specification တွေကဒီလိုဖြစ်ပါတယ်ကျွန်တော်တို့ maximum payload 2 kg လောက်တင်ချင်တယ်ဗျာbody weight ကတော့3 kg ပါ3 kg sorry 3မဟုတ်ဗျာ3.5 kg ဘာဖြစ်လို့လဲဆိုတော့ကျွန်တော် robot ကို body weight ချိန်ကြည့်တာ robot ရဲ့ကိုယ်ထဲနဲ့ပစ္စည်းတွေပါမယ်ဆိုလို့ရှိရင် robot ရဲ့အလေးချိန်ကကျွန်တော်တို့2.2 kg ရှိပါတယ်ပြီးတော့ကျွန်တော်ပေါ်မှာကွန်ပျူတာတစ်လုံးတင်ပေးမယ် Intel ကွန်ပျူတာအသေးစားလေးမရှိကျွန်တော် Xiaomi လေးပဲတင်ပေးလိုက်မယ် Xiaomi ကတော့1.3 kg လောက်လေးပါတယ်အဲ့တော့နှစ်ခုပေါင်းလိုက်လို့ရှိရင်3.5 kg လောက်ရတာပေါ့နော်speed ကတော့ maximum speed ကတော့ 0.3 meter per second ဆိုတော့ကျွန်တော်တို့ navigation stack algorithm ကနေလက်ခံတဲ့ပမာဏလောက်ထိပဲပြီးမယ်နောက် ground clearance ကတော့6 cm ဖြစ်ပါတယ်အောက်ခြေကနေပြီးတော့ robot ရဲ့body ပေါ့နော် baseline အကွာအဝေးကိုတိုင်းတာဖြစ်ပါတယ်6 cm ရှိပါတယ်bane လွတ်မလွတ်သိချင်လို့ပါအဓိကတော့ bane radius နဲ့ ground clearance ကိုချိန်ရတာဖြစ်ပါတယ်နောက်ကျွန်တော်တို့သွားမယ်ကျွန်တော်တို့ robot အမျိုးအစား differential drive ဖြစ်ပါတယ် bane နှလုံးနဲ့ X position တိုင်းသွားလို့ရပါတယ် Y position တိုင်းကန့်လန့်သွားလို့မရဘူးဗျအဲ့ဒီတိုင်းပဲသူ့ဟာသူ rotate ဖြစ်မှာပေါ့နော် differential drive လို့ခေါ်ပါတယ်ပြီးကျွန်တော်တို့လုပ်မဲ့ software development ကတော့ autonomous navigation နဲ့ obstacle obstacle avoidance ဖြစ်ပါတယ်ပြီးတော့ဒါကတော့ low cost platform တွေပါဟုတ်ပြီကျွန်တော်တို့အဲ့တော့ပထမအဦးဆုံး design နဲ့ motor ရွေးရအောင် motor တွေဘိန်းတွေရွေးပေးရအောင်ဒါဆိုရင်ကျွန်တော်တို့ရဲ့ motor ရဲ့ torque ကဘလောက်ရှိမလဲဆိုတော့ကျွန်တော်တို့အရင်ဆုံးကျွန်တော်တို့ရဲ့ robot ကိုတွက်ချက်ဖို့လိုပါတယ်ပြီးမှကျွန်တော်တို့ torque အားကောင်းတဲ့ motor ကိုကျွန်တော်တို့ရွေးပေးရမယ်အဲ့တော့ torque ကိုဘယ်လိုတွက်မလဲဆိုတော့ကျွန်တော်တို့က robot ရဲ့ weight ကိုကျွန်တော်တို့သိရပါလိမ့်မယ် total weight ကိုသိရပါလိမ့်မယ်total weight ကတော့ကျွန်တော်တို့ robot ရဲ့ weight ရဲ့ payload ရဲ့နှစ်ခုကိုပေါင်းလိုက်ရင်သိပါတယ်အခုဒီမှာ2 kg နဲ့ 3.5 kg ဆိုတဲ့အခါကျတော့ total weight of robot က weight of robot plus payloads ပေါ့နော်ဆိုတော့ကကြတော့အခုဘယ်လောက်ရမလဲဆိုတော့ 5.5 ရပါလိမ့်မယ်5.5 ရမယ်ဆိုတော့သူ့ကိုဘာနဲ့မြှောက်မလဲဆိုတော့ gravity 10သို့မဟုတ် 9.8 နဲ့မြှောက်ပေါ့ဗျာ9.8 နဲ့မြှောက်လို့ရှိရင်ဘယ်လောက်ရမလဲဆိုတော့10မဲ့ထားလိုက်ပါတော့เนาะဒါဆိုရင်သူကအနီးဆက်ဆုံးလေးဘယ်လောက်ရမလဲဆိုတော့55เนาะNewton ရပါလိမ့်မယ်เนาะအဲ့ခါကျတော့ဒါက total weight ပါ
ဒါဒီ total weight ကဟိုဘိန်းတစ်လုံးနဲ့ပေါ့ကြောက်အောင်မှာတော့မဟုတ်ဘူးဘိန်းလေးလုံးရှိတယ်ဘိန်းလေးလုံးပေါ့အညီမျှကြောက်အောင်မှာဖြစ်ပါတယ်အညီမျှဘယ်လိုကြောက်အောင်မလဲဆိုတော့ weight is equal to 2n1 plus 2n2 ဆိုတဲ့ equation နဲ့ထားပါတော့ကျွန်တော်ဘိန်းမှာဘိန်းကမော်တာတက်ထားတဲ့ actuator motor တက်ထားတဲ့ဘိန်းကနှလုံးရှိတယ်ကျန်တဲ့နှလုံးကတော့ caster wheel ပဲဖြစ်ပါတယ်နောက်ဆိုတဲ့အခါကျတော့ကျွန်တော်အခု motor ရဲ့ maximum torque ကိုကျွန်တော်လိုချင်ပါတယ် robot ကရက်နေမယ်ပြီးရင်စသွားမယ်ဆိုလို့ရှိရင်အတူဘေးမှာ maximum torque ရှိလာမှသွားလို့ရမှာဖြစ်ပါတယ်အဲ့အတွက်ကြောင့်သူ့ရဲ့ equation လေးရှိပါတယ်သူ့ရဲ့ equation လေးကmotor fraction အတွက်ဆို mu ဆိုတာ m ဆိုတာဟာလေးเนาะဒါပေမဲ့ဒီမှာကျွန်တော် m ကိုရခက်လို့เนาะအမြောက်နောက်တော့ n အမြောက် r minus t is equal to 0ပေါ့เนาะဆိုတဲ့အခါကျတော့ t is equal to mu မြောက် n အမြောက် r ပေါ့เนาะကဲဒါဆိုရင်ဒါတွေကဘာတွေလဲကျွန်တော်ပြောပြရမယ်ဒါတွေကဘာတွေလဲဆိုတော့ t ဆိုတဲ့အခါကျတော့သူက maximum torque ပါเนาะ max torque ပါဟုတ်ပြီတီးပြီးလို့ရှိရင် m ကပါလဲ m ကတော့ friction မှာ friction ကိုတော့ကျွန်တော် motor data ရှိမှာလဲကျွန်တော်ပြမထားတော့ကျွန်တော်တခြား motor တွေနီးတူ 0.6 ပဲယူလိုက်တယ်တိတ်မကွာဘူးကျွန်တော်တို့ motor တွေတရုတ် motor တွေဆိုdata ရှိကဖတ်တာနည်းနည်းခက်တယ် data ရှိတောင်ရှာမြတာမျိုးတွေလည်းရှိတယ်အဲ့တော့အလားတူတူတဲ့ဟာကိုကျွန်တော်ယူလိုက်တယ်ကျွန်တော်ပြီးတော့friction က 0.6 ပြီးလို့ရှိရင်ကျွန်တော် n ဆိုတာကဘာလဲဆိုတော့ average weight ပေါ့နော်ဘိန်းတစ်လုံးစီပေါ်မှာကြာရောက်တဲ့ average weight ပါကျွန်တော်4နဲ့မစားတော့ဗျာ55ကိုကျွန်တော်2နဲ့ပဲစားလိုက်တော့မယ်နော်ဘိန်းနှလုံးမှာပဲကြာမှုလို့ကျွန်တော်တတ်မှတ်လိုက်ဘာဖြစ်လို့လဲဆိုတော့နှလုံးပဲကျွန်တော်စီမှာရွေ့မှာဟုတ်အဲ့တော့55အစား2ဆိုတော့ကျွန်တော်ဘယ်လောက်ရလဲဆိုတော့27.5 နော်27.5ကြာတယ်ဟုတ်ပြီ r ကတော့ radius radius ဖြစ်ပါတယ် radius ကတော့ကျွန်တော်ဘိန်းက 6.9 cm ရှိရဗျနော် 6.9 cm ဆိုတော့ကျွန်တော်အဲ့ကောင်ကိုမီတာနဲ့ဆိုရင် sorry 6.9 ဆိုတော့ cm ပေါ့နော်အဲ့တော့3.45 cm ရှိတယ်ကျွန်တော်မီတာဖွဲ့လိုက်မယ်ဗျာမီတာဖွဲ့လိုက်မယ်ဆိုတော့0.0345 မီတာဖြစ်သွားတာပေါ့နော်ကဲဒါဆိုရင်တော့တွက်ရတာလွယ်လောက်ပါပြီလွယ်လောက်ပြီဆိုတော့ t is equal to 0.6 မြောက်27.5 မြောက်0.0345เนาะအဖြေထွက်လာပါလိမ့်မယ်အဖြေထွက်လာမှာဒီနျူတန်မီတာပါเนาะဆိုတော့ကျွန်တော်တို့ calculator လေးနဲ့သွားပြီးတော့မြှောက်ကြည့်အောင်0.6 အမြောက်27.5 အမြောက် 0.0345 okay ဒါဆိုရင် 0.56925 newton meter ပါဒီကောင်ကိုကျွန်တော်တို့ kilogram centimeter ပြောင်းအဲ့ဒါဘာလို့လဲဆိုတော့ဟိုမှာ motor data sheet နဲ့ကျွန်တော်တို့တိုက်ကြည့်ရှင်တော့ပါတိုက်ကြည့်ခြင်းနဲ့ဆိုတော့ဒီကောင်က copy ကူးလိုက်မယ် 0.56925 ကို 0.56925 ကိုဒီမှာပြောင်းထားပြီးတော့ convert လုပ်ပြီးသားဆို kilogram centimeter ဆို 5.8 ရပါတယ် 5.8 လို့ပဲရေးလိုက်တော့မယ်အဲ့ဒါဆိုရင် 5.8 kilogram centimeter ရပါတယ်5.8 kilogram centimeter ရတယ်ဆိုတော့ကျွန်တော်တို့ motor data sheet ကိုတော့ကြည့်အောင်ကျွန်တော် motor data sheet ကတော့ motor မျိုးတော့ GM 3920 series 320 rpm 12 volt
motor ဖြစ်ပါတယ်ဒီကောင်နဲ့အလားတူတူပါတယ် DC 12ဖို့320 RPM နဲ့တူတယ် Hall encoder လည်းတူတယ် gear reduction ratio လည်းတူတယ်ဆိုတော့ဒါဆိုရင်ဒီမှာ motor ရဲ့ feature တွေတွေ့ရမယ် parameter တွေတွေ့ရမယ်12ဖို့320 RPM 0.15 ampere မှာသူက no load speed ပါကျွန်တော် load ရှိမယ်ဆိုရင် 1.7 kg cm 253 RPM ဟိုကဒီလောက် 0.6 ဖြစ်မယ်mass power ဆိုရင်တော့ 4.0 kg cm 160 rpm ပေါ့နော် store ဖြစ်မဲ့ကောင်ကတော့ 7.5 kg cm ဆိုရင် store ဖြစ်မယ် current ကတော့ 3.4 ampere ဖြစ်သွားမယ်အဲ့မှာ store ဖြစ်သွားမယ်gear reduction ratio ကတော့1:1:30 ပေါ့နော်30ချိုးကဲထားလိုက်တော့ဒါဆိုကျွန်တော်တို့ခုနကတွက်ထားတာကဘယ်လောက်လဲ 5.8 kg cm ဆိုတော့ဒီကောင်က stock current မရောက်သေးသေးတော့ရတယ်လို့ပြောမှာပေါ့နော် 7.5 kg မရောက်သေးကျွန်တော်တို့ဒီကြားထဲမှာ mass power နဲ့ 7. တကယ်တော့ဒီ mass power လောက်ပဲသုံးသင့်ပါတယ်ဗျာအခုတော့နည်းနည်းလေးတော့ပိုနေတယ်ထားလိုက်ပါဒါပေမဲ့ကျွန်တော်က weight ကိုဟို bane တွေကိုကျွန်တော်တွက်တဲ့နေရာမှာကျွန်တော်နည်းနည်း short တွက်ထားတာဆိုတော့ကိစ္စမရှိဘူးအဲ့တော့ကျွန်တော်တို့ဒါဆိုရင်အခုကျွန်တော်တို့ maximum torque ကိုရပြီဖြစ်ပါတယ် T ကိုရပြီဖြစ်ပါတယ်ဟုတ်ပြီပြီးလို့ရှိရင်ကျွန်တော်တို့နောက်တစ်ခု torque ရပြီဆိုလို့ရှိရင်ဘာတွက်မလဲကျွန်တော်တို့ RPM torque လိုလားချက်ကိုရပြီအဲ့တော့ကျွန်တော် motor data ရှိပြီးတော့အဲ့ torque ကိုနိုင်တဲ့ကျွန်တော်တို့ motor ကိုကျွန်တော်တို့ရွေးရမှာဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ RPM လည်းတွက်အောင်မယ်ဗျာနော် torque ကတော့ရပြီဟုတ်ပြီဒါဆို RPM ရောRPM ကြတော့ RPM တွက်မယ် RPM ကကျွန်တော်တို့လိုချင်တာက 0.35 meter per second လိုချင်တယ်အဲ့တော့ကျွန်တော်တို့ RPM ဆိုတော့0.35 ကိုကျွန်တော်တို့60နဲ့မြှောက်လိုက်မယ်နော်အဲ့ဒါဆို10မိနစ်စာရမှာပေါ့ပြီးမှကျွန်တော်တို့ပိုင် D နဲ့စားလိုက်မယ်ပိုင် D ကတော့ second step ပေါ့နော်တပတ်ပေါ့တပတ်ဆိုတော့ကျွန်တော်3.14အမြောက်3.14အမြောက်ကျွန်တော်ကောင်က diameter ကဘယ်လောက်ရှိလဲ 6.9 6.9 ရှိတယ် diameter 6.9 ရှိတယ်ဆိုတဲ့အခါကျတော့6.9 ကိုကျွန်တော်မီတာဖွဲ့လိုက်မယ်မီတာဖွဲ့လိုက်မယ်ဆိုရင်6.9 cm ဆို0.069 မီတာပေါ့နော်0.069 မီတာပေါ့နော်ဒါဆိုရင်မီတာချင်းတူသွားရင် RPM ထွက်လာမှာပေါ့ RPM ထွက်လာမှာဆိုအဲ့ဒါကိုကျွန်တော်တို့ကဏ္ဍပေါင်းစံနဲ့တွက်ကြည့်လိုက်အောင်မယ်0.35 နဲ့60နဲ့မြှောက်ကြည့်လိုက်မယ်အဲ့ဒါဆို21ရပါတယ်ဟုတ်ပါပြီကဲ21ရပြီးရင်3.14 နဲ့ 0.069 ကိုမြှောက်ကြည့်လိုက်မယ်ဆိုရင်216ရပါတယ်เนาะ216 21ကို216နဲ့ sorry စားလိုက်မှာပေါ့21အစား 0.216 ပေါ့ဒါဆိုရင်97.2 97 ပေါ့နော်97 RPM ရအဲ့တော့97 RPM ရတယ်ဆိုတော့ခါကျတော့ကျွန်တော်တို့က100 RPM တက်လဲရတယ်နော်100 RPM တက်လဲရတယ်ကျွန်တော်တို့ကိစ္စမရှိဘူး RPM တွေကိုကျွန်တော်တို့ဒီမှာကျွန်တော်တို့ကြည့်လို့ရတယ်အဲဆိုတော့ကအခုပြီးလို့ရှိရင်ပြန်ပြီးတော့အနှစ်ချုပ်အောင်ပြန်အနှစ်ချုပ်ရမယ်ဆိုရင်ကျွန်တော်တို့လိုချင်တဲ့ဟာက motor RPM က100လောက်ဆိုရတယ်နော် motor torque ကကျွန်တော် 5.5 ဆိုတော့sorry motor torque 5.8 kg cm ဆိုတော့10ဆိုရတယ်ဗျာနော်10 kg ဆို
cm ဆိုရင်ရတယ်အဲနောက်တစ်ခုက wheel diameter ကကျွန်တော်တို့ 6.9 cm ဆိုတဲ့ specification ကိုကျွန်တော်တို့ရပြီဖြစ်ပါတယ်